Die Lee. Die Lee, ich habe ja noch. Also die noch mehr, oder da? Ha, die Lee, dann ist ja nicht hin. Dann mir, die Lee, ich habe ja mehr, ne? ยังไม่รู้เลยปู่ไปไหนมาเลยยังรู้ไปตามอยู่เลยปู่ไปแล้วตายအခုအဲ့ဒီကားလေးရဲ့နာမည်ကိုညီကုန်းကြီးရတယ်ပေါ့ဗျာဒီကားလေးရဲ့ပုံစံရောကျွန်တော်မိသားစု drama ကားလေးပေါ့အဲဇာတ်လမ်းအချင်းဆိုရင်ရောအမဗမာသမီးလေးနဲ့ပြောပြောရွှင်ပေါ့မိမတော့တင်မောကျွန်တော်ကတင်မောသားတယောက်ပုံစံရတယောက်ဆောင်ရတာပါအဲတင်မောပေါ်ရောက်နေတဲ့အချိန်မိမတယောက်ကမိမပေါ့ကျွန်တော်မိမဆုံးသွားအချိန်ပြီးတော့ကျွန်တော်ပြန်လာသမီးလေးနဲ့ပဲပြောပေါ့အဲပြီးတော့အကြာမှာအထင်လွဲမှုတွေပြီးတော့မိသားစုစိတ်ဝမ်းကွဲမှုတွေပိုင်းနဲ့အမျိုးပုံစံလေးရိုက်ထားပါဗျာ။ဟုတ်။ဒီကမှလည်းကဟိုကိုအမတော့ဆုံးသွားပြီပေါ့နော်။ကိုတူမလေးကိုအရင်ချစ်တဲ့အတော်တရားအမိနဲ့အလိုမျိုးလေးပါဝင်မိသေးဆောင်ဖြစ်ပါတယ်။ဟောထွေထူးရောမရှိပါဘူး။အဆင်ပြေပါတယ်ဟုတ်။အဲတခြားကတော့နည်းရအခုဒီမနှက်ပြန်ကြရင်စလုံးမဲ့ဒီအမျိုးသမီးရာလေးပွဲမှာပြဇက်ပါဝင်ပြီးတော့ကပြပြစ်ပါမယ်အဲ့ဒါလေးဒီရပိုင်းနဲ့လုပ်ဖြစ်မယ်ပြီးသွားရင်လည်းခဏလာပိုင်းနဲ့မှရုပ်ရှင်ကားကြီးရိုက်ဖို့ရှိတယ်အာ new version ဆိုရရုပ်ရှင်ကားကြီးပေါ့နော်အဲ့ဒီကားလေးရိုက်ဖို့ရှိပါတယ်